ရှမ်းပြည်နယ်မြောက်ပိုင်းကကြောင်မဲနောင်ချုံနဲ့မန္တလေးတိုင်းကမိုးကုတ်မတရားမြို့တွေမှာဒီကနေ့နဲ့တိုက်ပွဲတွေဖြစ်ပွားနေပြီးတောင်းတက် TNLA နဲ့အတူမြို့သားညီညွတ်ရေးအစိုးရဖွဲ့ NUG ရဲ့ပြည်သူ့ကာကွယ်ရေးတပ်မတော်မန္တလေးတပ်ဖွဲ့ဝင်တွေလည်းပါဝင်ထိုးစစ်ဆင်တိုက်ခိုက်နေပါတယ်။ TNLA နဲ့မန္တလေး PDF ပူးပေါင်းတပ်တွေဟာကြောင်မဲမြို့ဝင်းကျင်နဲ့နောင်ချုံမြို့နယ်တွေကအုံမတိအုံမခကြီးဝါနီမိုးကုတ်မြို့နယ်တွေကညောင်ကုန်းကြီးဝါနီမတရားမျိုးနဲ့အရှိပိုင်းကစစ်ကောင်စီစစ်စခန်းတွေကိုတပြိုင်နက်ထိုးစစ်ဆင်တိုက်ခိုက်နေတာပါ။ကြောင်မဲမြို့ဝင်းကျင်ရက်လေးမျက်နှာမှာပြစ်ခတ်တိုက်ခိုက်တံတွေဒီကနေ့နဲ့6နာရီခန့်ကစကြားရပြီးလက်နက်ကြီးလက်နက်ငယ်ပြစ်ခတ်တံတွေကြားရတယ်လို့ကြောင်မဲမြို့ပေါ်နေဒီသားကံမျိုးသားတဦးကပြောပါတယ်။မြို့ပတ်ပတ်လည်းတော့အတန်တွေတော့ဘယ်ရပြစ်လို့ပြင်မနောမသိပါဘူး။ညာကြီးရှားတော့ရှားနေရတယ်။6နာရီလောက်ကတော့အကောင်လုံးတန်းကြောတွေတော့အကုန်ပိတ်ထားတယ်ဆိုတော့ကျွန်တော်တို့ကဘာမှဟောတော့ပြလို့မရအောင်လေ။ဟောတယ်မြို့ထဲမှာတွေပဲရှိတယ်။အကောင်လုံးကတော့ငြိမ်းနေ။စိတ်အခုလေးပဲစလုံးပြစ်သွားပြီအကြီး။မြို့ဝင်အထွက်လမ်းတွေပိတ်ထားပြီးမြို့ပေါ်နေလူတို့ဟာမြို့ပြင်ကိုထွက်ခွာနိုင်ခြင်းမရှိဘဲငြိမ်းနေရကြောင်းတွားလာသူတချို့တော့ရှိနေစေဖြစ်ကြောင်းသူကဆက်ပြောပါတယ်။ပကန်းနာဘက်မှာလည်းဖြစ်တယ်လို့ကြားတယ်။အခုဟာဒီဒီငါးတိငါးရနှစ်အပတိမှာလည်းဖြစ်တယ်ကြားတယ်။ဟိုဟာကအော်ညနေပုံမှန်မှလည်းဖြစ်တယ်ကြားတယ်။အခုကမြို့ထဲအကုန်လုံးပိတ်ထား။မြို့ပေါ်မှာတော့လောဆယ်စီကောင်တွေဖတ်မလာအောင်ပဲစီကောင်တွေဆင်းမလာအောင်ပဲတို့တက်ကုန်မှပဲရှိမှာပေါ့။အခုလောဆယ်စီအော်ဒီမြို့ဒီဟာမြို့လေကောင်မှဆိုကြစိတ်မသိကြတော့မြို့စုံတွေမှာတော့တော်တော်လေးရောက်နေလို့ကြားတယ်။ဖြစ်ခင်အခုကလမ်းပိတ်ထားတာစကားအပေါ်လည်းပိတ်အောင်လည်းပိတ်ပိတ်နေဗေမတော်များတော့အခုက2023အောက်တိုဘာ29ရက်နေ့မှာမြောက်ပိုင်းညီနောင်မဟာမိတ်သုံးဘွဲ့ဟာစစ်ကောင်စီရဲ့တပ်စခန်းကြီးငယ်တို့ကိုထိုးစစ်ဆင်တိုက်ခိုက်တဲ့တိတုံညာနှစ်ခုစစ်စင်ရေးစတင်ခဲ့ပါတယ်။မြို့ရည်နဲ့စစ်စခန်းများပြားကိုလာနေငယ်တွင်ထိုးစစ်ဆင်သိမ်းပိုက်ပြီးနောက်2024ခုနှစ်နှစ်စန်းပိုင်းမှာတရုတ်ကဂျာဝင်ဆေးဆက်ပေးပြီးအိုင်ဂျင်သဘောတူညီမှုရရှိပြီးစစ်ကောင်စီတပ်နဲ့ညီနောင်သုံးဘွဲ့အကြားရှမ်းမြောက်ဒေသမှာယာယီအပြစ်ရပ်ခဲ့ကြပါတယ်။အပြစ်ရပ်ကာလအတွင်းစစ်ကောင်စီတပ်ဟာသဘောတူညီမှုကိုချိုးဖောက်ပြီးတင်နယ်လေစစ်တေသားတွေကိုလက်နက်ကြီးပစ်ခတ်မှုတွေဒရုန်းသုံးပြုဘုံတိချတိုက်ခိုက်မှုတွေလှုပ်ဆောင်ခဲ့ပြီးကြောင်မဲနဲ့နောင်ချိုဒေသတွေမှာတင်နယ်လေတပ်ဖွဲ့ဝင်တွေထိခိုက်သေးဆုံးခဲ့တဲ့ဖြစ်စဉ်တွေအခုလအတွင်းဖြစ်ပွားထားပါတယ်စစ်ကောင်စီဟာဟိုင်ကင်သဘောတူညီမှုကိုချိုးဖောက်နေတယ်လို့တင်နယ်လေကထုတ်ဖော်ပြောဆိုပြီးနောက်မှာဒီကနေ့တကြောပြန်ထိုးစစ်ဆင်တိုက်ခိုက်မှုတွေဖြစ်ပွားလာပါတယ်ခင်ဗျာ